intention ကြည့်လိုက်လို့ရှိရင်တော့သူကသူ့စကားကိုတော်တော်နားထောင်စည်းခြင်းတဲ့သဘောရှိနော်။ဟိုမှာခင်ဗျားကြည်သားတို့ရောက်နေတော့ဆရာဘာသွားသတိရလဲဆိုတော့နော်။ခင်ဗျားကြည်သားတို့ engagement တော့ဆရာကြီးကလေးတတိယမိသားသမီးတွေကိုဆရာကြီးကလည်းဟိုခလေးတောင်းတာလက္ခဏာကျွန်တော်လုပ်ပေးရတာပေါ့ကျွန်တော်မွေစားဖေးဆိုတော့နော်ဒါပေမဲ့မိဘရင်ကလည်းဆရာကြီးဆရာကြီးဆိုတော့ဆရာကြီးလည်းဩဝါဒပြောပါအောင်လို့ပြောတော့သူကဆုံးမစကားမပြောတော့ပါဘူးလေကျွန်တော်ကတသက်လုံးသားသမီးကိုတစ်ခါမှဆုံးမစကားမပြောခဲ့ဘူးဆိုတာအဲ့ဒီစကားလေးပဲမိဘတွေကိုပြန်မျှဝေကျွန်တော်အားလုံးသိတဲ့အတိုင်းဆရာကြီးဦးကြည်မ
ထိနေဘေးကနည်းနည်းလေးပဲလိုက်ထိနေเนาะဒါဖြစ်ရမယ်เนาะအတန်းထဲမှာအဆင့်တရမယ်ပေါ့လို့เนาะအဲ့တော့ကျွန်တော်ပြောရမိဘတွေကကျွန်တော်ကန့်လန့်ပြောတယ်ထင်တာเนาะခလေးကညံကောင်းအောင်အားသေးသွားတယ်မီဒီယာတယောက်မေးတယ်ညံကောင်းအောင်ဘလို့အာဟာရမျိုးကျွေးရတယ်ဆိုတော့ကျွန်တော်ဖြေလိုက်ပါတယ်အာဟာရကျွေးလို့ညံကောင်းတယ်ဆိုတာကျွန်တော်ယုံကြည်မရှိပါဘူးလို့เนาะဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ခလေးကညံကောင်းအောင်အားသေးလေးတိုက်ပြီးပါဆရာတဲ့ဘာလို့ဆိုတော့အရင်တော့အဆင့်တရနေကြခလေးအခု30ဖြတ်သွားလို့ဆိုတော့เนาะကျွန်တော်ပြောတယ်အဆင့်တရနေကြခလေးကသူ့အတန်းထဲမှာလူ90ရှိရင်အဆင့်တမရတဲ့လူက49ယောက်ရှိမယ်เนาะအဲ့ဒီ49ယောက်က normal လားတက်ရတဲ့လူက normal လားလို့စဉ်းစားရင်ဆေးပညာစကားနဲ့ပြောရင်အများကြီးကိုယူရမှာဖြစ်တဲ့အတွက်ကြောင့်49ယောက်က normal ဖြစ်ပါတယ်။တယောက်ကကျွန်တော်တို့ statistics စကားနဲ့ပြောရင် outlier ပေါ့နော်။သူက average မှာမဝင် outlier ပေါ့ကိုကျော်လင်းလို့လို့ပေါ့နော်။သူ genius တဲ့နော်။ဟိုအတန်းထဲမှာအထူးကျွန်ဆုံးဆိုတဲ့လူတွေပေါ့နော်။ကျွန်တော်တို့က outlier တဲ့မှာမပါအောင်ကျွန်တော်တို့က normal ပဲ။နော်။အဲ့တော့ဘာဖြစ်လို့အဲ့လောက်ထူးချွန်စေခြင်းနေကြတာလေသူသားသမီးကစာထူးချွန်တဲ့လူဖြစ်ချင်မှာဖြစ်မှာပေါ့တခြားဟာထူးချွန်တဲ့လူဖြစ်ချင်ဖြစ်မှာပေါ့သူသားသမီးကဆရာဝန်ဖြစ်ချင်တဲ့လူဖြစ်ချင်မှာဖြစ်မှာပေါ့နော်သူသမီးကနော်ဟိုပကြီးဆွဲတာကိုဝါသနာပါတဲ့လူဖြစ်ချင်ဖြစ်နေမှာပေါ့အဲ့ဒါကိုကိုကမသိနိုင်အဲ့ဒါကိုကျွန်တော်တို့ကဘာလို့ပြောလဲဆိုတော့ active learning နဲ့ passive learning လို့ပြောပါတယ် active learning ဆိုတာသူသိကျင်တာကိုသူကသူရှားဖွေပြီးတော့ learn လုပ်သွားတာအနေဆုံးအဆင့်ပြောကြမယ်ဆိုရင်တနှစ်သားခလေးလေးတယောက်ကိုဘောလုံးလေးတစ်လုံးကိုဆိုဘဲပေါ်မှာတင်ပြီးတော့အဲ့ပုံမှာဖန်ခွက်ခလေးကိုမှောက်ထားကြည့်ပါအဲ့ဖန်ခွက်ခလေးကိုခလေးကဖွင့်ကြည့်တယ်ဖွင့်ကြည့်လို့အထက်မှာဘောလုံးလေးတွေ့ရင်သူကပျော်သွားတယ်အဲ့ဒီကနေနောက်ထပ်ဖန်ခွက်လေးမှောက်နေတာမြင်တိုင်းမြင်တိုင်းမှာသူကလိုက်လှမ်းကြည့်တယ်သူ့ကိုလှမ်းကြည့်တော့လို့တင်စရာမလိုဘူးဒါတနှစ်သားခလေးတယောက်အဲ့တနှစ်သားမာရီကသူက active learning ရှိတယ်ကိုကအဲ့ဒါကိုသွားဖြည့်ဆည်းလိုက်တော့မှစာအုပ်မုန်းတဲ့ခလေးဖြစ်မှာဟုတ်ကဲ့ pressure နဲ့စာချက်ခိုင်းတာသိကျင်လို့ချက်တာမဟုတ်ဘူးနော်သိကျင်လို့ကြက်တာမဟုတ်ဘူး။ကျွန်တော်အခုအသက်ကြီးတော့တမိုင်းတော်တော်ဖတ်ဖြစ်တယ်နော်။သူမြင်တယ်ထင်ပါမယ်နော်။ဘာမှလည်းမဆိုင်အောင်ဆရာတမိုင်းဝတ္ထုကြီးတဲ့ဆရာကြီးဆရာလည်းမဟုတ်ဘူးနော်။ဈေးပညာရှင်တယောက်ပြီးတော့ယတ္တဆရာကြီးဆရာတယောက်ကျွန်တော်သိကျင်တယ်လေနော်။အနော်ထားပြီးတော့ကျန်စစ်သားနော်။သူ့သားလည်းမဟုတ်ဘာလည်းမဟုတ်ဘယ်လိုလုပ်ဘယင်းဖြစ်သွားလဲနော်။နော်ဘာဖြစ်လို့ကျန်စစ်သားပြီးတဲ့အခါကျတော့အလောင်းစီသူသူ့မြေကဘယင်းဖြစ်သွားလဲဆိုတာဘာမှကျွန်တော်မလုပ်ဆရာမရှိပါဘူး။ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်လုပ်ဆရာဘာမှမရှိဘူး။ဒါပေမဲ့ကျွန်တော်သိကျင်တယ်လေ။သိကျင်တဲ့စိတ်နဲ့လိုက်ဖတ်တယ်။ဆိုခလေးငငယ်တွေကအဲ့လိုသိကျင်တဲ့စိတ်နဲ့လေ့လာတဲ့ကိစ္စကိုလေ့ကျင့်ပေးရမှာပြုစုပြောင်းပေးရမှာကျွန်တော်ပြီးနေကြဥမာလေးတစ်ခုထပ်ပေးပါဦးမယ်။ဒါအစိုးရအကြောင်းမဟုတ်နော်။ပုဂ္ဂလိကအကြောင်းအင်မတန်အောင်မြင်တဲ့ပုဂ္ဂလိကအကြောင်းမှာကျွန်တော်နာမည်ထည့်မပြောချင်ပါဘူး။အဲ့ဒီအကြောင်းမှာ homework ပေးလိုက်တယ်။နော်။အခုခက်ကတော့ homework မခေါ်ဘူး project ခေါ်တာပေါ့နော်။အိမ်တွင်တွေ့နိုင်သောတိရစ္ဆာန်၅កောင်နာမည်ကိုရေးခဲ့ပါအဲ့နေတွေ့ခဲ့တဲ့တိရစ္ဆာန်နာမည်၅កောင်ဆိုခလေးကစဉ်းစားရလေငါ့အိမ်မှာဘာတိရစ္ဆာန်မှလည်းမရှိခွေးလည်းမွေးမထားဘူးနော်ကြောင်လည်းမွေးမထားဘူးတိရစ္ဆာန်တကောင်မှမရှိဘူးသူအိမ်ပြန်လာတယ်နော်သူအမေသွားမိတယ်အမေအဲ့လိုပဲကြောင်ကရေးခန့်လိုက်တယ်နော်သားတို့အိမ်မှာသမီးတို့အိမ်မှာတိရစ္ဆာန်တကောင်မှမရှိတာဒါပြောတော့အဲ့ဒါအဲ့လိုမဟုတ်ဘူးတိရစ္ဆာန်ဆိုတာအခုသားမြင်နေပင့်ကူတီလည်းတိရစ္ဆာန်ပဲကြွက်တီလည်းတိရစ္ဆာန်ပဲပျော့စိတ်တီလည်းတိရစ္ဆာန်ပဲအိမ်မြောင်တီလည်းတိရစ္ဆာန်ပဲဆိုတော့ခလေးကသဘောပေါက်သွားအော်အဲ့လိုလားအဲ့ဒါသွားရေးမယ်နော်ဒီတဲ့နည်းနည်းကြည့်တဲ့လူဆိုရင်တော့ကိုမသိတာတခုဒီချက်ခက်တဲ့မိန်းကုန်းတခုမင်းအင်တာနက်ရှာကြတဲ့ရှာမှာပေါ့ဒါမှရှာပါစီဘေးပါစီကိစ္စမရှိဘူး active searching လုပ်တာ active searching လုပ်တာအဲ့ဒါဒီကျွန်တော်တို့လိုချင်တဲ့ပညာရေးစနစ်ပါဟုတ်နော် passive learning မဟုတ်ဘူးမဟုတ်ဘူးအဲ့ဒီပုဂ္ဂလိကအကြောင်းကြီးမှာပဲကျူရှင်းရရှိနော်
ပုဂ္ဂလကကြောင်းလဲထားတဲ့တွေကျူရှင်လဲထားတဲ့တွေပါဖြစ်လို့ထားမှမသိဘူးအစတော့ကတော့ကျူရှင်မုံလို့ဆိုပြီးစိုးရကြောင်းမထားဘဲနဲ့ပုဂ္ဂလကကြောင်းထားခဲ့တာပြီးတဲ့အခါကျညနေကြတော့အဲ့ဒီအတမ်းမိုက်ဆရာမပဲကျူရှင်ပြန်ပြီးတယ်ကျူရှင်ကြတော့ခေါ်ပြီးတယ်အဲ့ဒီနဲ့တွေ့ရတော့တရိစ္ဆာန်၅မျိုးအမည်ပင်ကူပုခကျွဲ့နော်ရင်ကောင်းခေါ်ပြီးတယ်နောက်တစ်နေ့ကျတော့ခလေးကသွားပြန
ုံစံနဲ့တင်နေခလေးကစာမိုးမှာပဲအဲ့တော့ခလေးကိုစာလှုပ်ချင်လောင်ဘယ်လိုလုပ်အောင်လဲဆိုရင်ပိုးစုပက်ဆက်တော့မဖြစ်စင်နဲ့ပေါ့နော်ခလေးစိတ်ဝင်စားတာလုပ်ပါစီဆိုခလေးကဂိမ်းဆော့တာပဲစိတ်ဝင်စားရဲဆိုအဲ့ဒါတော့မဖြစ်ဘူးလေနော်ဂိမ်းမဲဆော့နေမယ်တခြားဘာမှမလုပ်စားလည်းမကြက်ဘူးဆိုတာမဖြစ်ဘူးပိုးစုပက်ဆက်မဖြစ်အောင်တော့ light ထိန်ဒါပေမဲ့အဆင့်တရအောင်မလုပ်ပါနဲ့နော်အဆင့်တရစရာမလိုပါဘူးနော်အဆင့်တရစရာမလိုပါဘူးခလေးကစာမပြောဖို့လိုပါတယ်အထူးသဖြင့်အရေးကြီးတဲ့အတန်းကိုရန်ဆယ်တန်းလို့ဟာမျိုးမရောက်ခင်မှာခရီးရများစာမုံသွားရင်သွားပါလေရောနော်တက်တက်လုံးစာတော်တယ်ကျွန်တော်ညီဟာနော်ကျွန်တော်ကုမိသားစုနံပါတ်ဥမာပေးတာပေးခင်ပါနော်ကျွန်တော်ညီဟာကျွန်တော်ညီကိုတက်မှာပထမဦးဆုံးနော်ဆူယူရတဲ့လူပါသူငယ်တန်းနေရာပထမရပါလေနော်အဲသူနော်ဟိုဆယ်တန်းနှစ်ခါပြေးရပါလေနော်အခုငယ်ရွယ်နဲ့ပဲအသေး6ပြီးဆုံးသွားပါပြီနော်အဲကျွန်တော်ဟာတက်ကနေ50အထိ A ရန်52ကနေ100အထိ B ရန်မှာထားတဲ့အကြောင်းမှာ E တို့ F တို့ G တို့မှာနေခဲ့တာပါနော်9ရန်10ရန်ကျမှကျွန်တော် A ရောက်ဘူးတာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ငငယ်တုန်းကတအားကြီးအားမထက်ခဲ့တဲ့အခါကျတော့ကြီးတော့စာမမုံသေးဘူးပေါ့နော်အတန်းစင်များပထမရခဲ့ရင်အဲ့ဒီအချိန်မှာစာများမုံသွားလိုက်ရင်သွားပါလေရောဒါအောင်ဆိုတာမိကွန်းနှစ်ခုပေါင်းဆက်ပြီးတော့ဖြည့်ရမယ်ဆိုရင်နော်မိဘစကားတအားကြီးလဲနားထောင်စရာတော့မလိုပါဘူးမိဘကလည်းတအားကြီးနေရာတကာတော့ဝင်မပေါပါနဲ့ပါခြင်းနီးရှိပါတယ်ကျွန်တော်တခါတည်းပေးလိုက်ပါမယ်ပါခြင်းပါတဲ့နီးလေးရှိတယ်နော်အဲ့ဒါကျွန်တော်နီးမဟုတ်ပါဘူး John Maxwell နီးပါ John Maxwell ကိုအားလုံးသိပါတယ်နော်ဒီ leadership group ကြီးပါမကြသေးခင်ပမာပြည်သူကိုယ်တိုင်လာသွားပါတယ်နော်အဲ့တော့ကျွန်တော်စာရေးတော့မှ John Maxwell လို့ပုဂ္ဂိုလ်မျိုးပမာပြည်ရောက်ဖို့ဆိုတာအိမ်ဘက်တောင်မှမရေဘူးအောင်မိတယ်လာသွားပါတယ်နော်တော်တော်ချစ်ရှာတယ်ဒီလာပြီးခေါ်ပြောသွားတယ် John Maxwell ကမိပါတယ် John Maxwell အမတန်ထူးကျန်တာတူပါခေါ်ပြောမှုကြောင့်မီဒီယာနာဖြစ်တယ် John Maxwell ကမိပါတယ်နော်သူညီကိုနှစ်ယောက်ဗောလီဘောပုတ်တာဝါသနာပါတယ်ဆိုတာသိတဲ့ခါကျတော့အိမ်ကကွန်ပေါင်းထဲမှာဗောလီဘောကွင်းလေးဆောက်သူလူကျင်နာပါလဲဆိုအဲ့ဒီကလေးတွေအကုန်လုံးကိုသူ့အိမ်မှာလာဆော့နေကြတာပြီးတော့သူ့အမေကနော်စားစရာကြီးတောက်စရာကြီးပြင်ပေးတယ်ကလေးနဲ့ဝင်ထိုင်နေစကားပြောတယ်ကလေးတွေကဂျွန်မက်ဆွဲရဲ့မိဘတွေကိုတခြားသူ့တငယ်ချင်းတွေကပါသူတို့မိဘတွေလို့မြင်နေရောအဲ့မှာရင်းနှီးပေါင်းတင်းနေကြတဲ့ခါကျတော့ကလေးတွေလမ်းမမရောက်သူတို့ကထူးပြီးပြောစရာမလိုဘူးတငယ်ချင်းပေါင်းထားတဲ့အတွက်ကြောင့်အားလုံးနဲ့ခင်နေတယ်သူတို့တာသမီးဘယ်သူနဲ့ပေါင်းနေမှန်းလဲသိတယ်။ဘာတွေလုပ်နေမှန်းလဲသိတယ်။ဟုတ်ကဲ့ဆရာ။နေရာတကာကို तू ကကျူးကျော်တဲ့အဆင်မဟုတ်တော့ဘူးနော်။ကလေးတွေဆိုကျူးကျော်ခိုင်းရင်မကြိုက်ဘူး။ They like their own space ပေါ့နော်။ဒီ space ကိုမိဘပေါင်းကျော်လာရင်ဘယ်သူမှမကြိုက်ပါဘူး။ဒါပေမဲ့စောစောလို့တငယ်ချင်းပေါင်းပေါင်းနေတဲ့အခါကျတော့မိဘကိုယ်တိုင်ကတငယ်ချင်းဖြစ်လာတဲ့အခါကျတော့မိဘစကားကိုနားထောင်တော့တာပေါ့။ဆိုတော့အဲ့ဒီနီးတနီးပဲရှိပါတယ်လို့ပဲဖြေပေးရတယ်။ဟုတ်ကဲ့ပါဆရာ CFM, caring for well-being.